ကျေးဇူးတင်ပါတယ်။ဒီပါရုံမှာလည်းပါလေ။ပြည်ကျင်တဲ့အားဒီပေါ့။သူတို့ကြည့်ကျင်နေမှပြန်နိဗ္ဗာန်ကိုသွားရမရောက်တော့ဘူး။ဟောအဝါကဒီလာဒိဋ္ဌပတ္တဇ။ဒိဋ္ဌပတ္တဇမင်းသားနဲ့တကယ်ချင်းငါရောက်။တက္ကသိုလ်သွားကြတာတောကြီးဖြတ်ပြီးတော့ အဲဒီကနေ့တောင်းရင်အာယုံငါးပါးတက္ကသိုလ်ပြီးရောက်ရင်ဟိုရှင်မင်းဖြစ်ရမှာဟမ်တက္ကသိုလ်ပြီးရောက်ရင်အရှင်မင်းဖြစ်ဖို့ အဲသွားကြတာတောက်ကြည့်ရမှာအာယုံငါးပါးနဲ့ဆုံးဖြတ်လိုက်တာဟုတ်တက္ကသိုလ်မရောက်တော့ဘူးအဲဒီဇတ်ထုတ်ပါတယ်အဲ့ဒါယူပတနာလောကေမိယရူပံတတရူပံအဲ့ဒါအာယုံနဲ့ဆိုအာယုံ၆ပါးပေါ့ ပြီးတော့သက္ခုလောကေပြိယရူပံတာတရူပံကိုမျက်စိတွေနဲ့ကိုအတဏှာဖြစ်ပြိယရူပံတာတရူပံအိခေတာတဏှာဥပ္ပဇ္ဇမာနဥပ္ပဇ္ဇတိဆိုတော့သက္ခုကလည်း၆ 36。啊。那不知道在哪东站，阿英康阿嘎达那庙，哎，哎，那里还是谁？ ကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဆိုလိုက်စမ်းကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏအဲ့ဒါတဏ္ဏ၃ဌာန်ခေါ်တယ်။ကာမတဏ္ဏဆိုတာကတော့အာယုငါးပါးပေါ့။ဘဝတဏ္ဏဆိုတာကတော့တတ္တဒိဋ္ဌိပေါ့။မြဲတယ်လို့ဆိုတာ အာကာသနဲ့မြောက်ဆိုအာကအာယုံ 6ပါးကာကကာလ 3ပါးအတိတ်နာကပြုစုပါအဲတဏှာဖြစ်တတ်တဲ့ဟာကြီးပေါ့ဒါဖြစ်တတ်တဲ့ဟာကြီးအာကာ 3ဌာန်ချောဆောင်အာကာ 3ဌာန်အရင်ခံအရင်ခံအာကာသနဲ့မြောက်အာကာသနဲ့မြောက်အဲ
那是怎么了亚中啊都我超能没有着谢谢过都不能没有着啊这里好像当啊当当那帮人没有你要去吧这样哎真的真的是真的这样是真的是真的是真的是当然的话他们也当然要对话当然要把马虎的那个别打哦哎呀就和华华的都在超过他们就把他那个了这个完了这个老哥不要如果大家如果一直打的那我不想玩的我不是的啊还在那把人厉害的哎，在那巴人尼亚里，哎啦，大家都在那偏南的尼亚里标啦。现在到这啥里吧？那太太阿妈在那，哎，路高，在那个里面了，高呀，不呀，不呀，高呀，妈妈的越偏尼亚的。这啥里吧个？该干我几干，我哪干？我咋不理解这么不拆啊？啊呢？我说有难偏偏搞的，那个不是蛮搞的，苦啊个干搞的。该干我几干，我哪干？这干干，阿妈，都搞的啥？我哪干偏偏？该干就是啊，苦皮的啊，啊苦皮的啊。该干我是干，不能干。这干干，阿妈都怕这啥，苦苦我那嘛骗你的啊。哎，那个是对家的朋友。说上该干我是干。该干我是干，不能干。这刚刚阿妈都开的啥哎哎呀你们能够看看大不了不拉里巴里吹拉里吹拉波都开的大哎呦是大有的叫我能够看你的我爸该看你的爸爸我能够看你的哎，都快点上高来着，咱们累娃哦。该干我是干，不能干。这刚刚，阿妈都快点上。这万一有人没撇不啦？我是干的，不能干的撇。撇撇怎么样？都快点上哦。撇了木个，这木点点上，你就多了哦。这个还是多论呢，哎，皮皮怎么样？都搞得啥？巴黎皮皮都搞得啥？搞了搞了，你等我看大的要巴黎哦，他来改干我是干么干呢？看巴拉巴呗，哎，皮大的搞来就行，都搞得啥呗？搞压着的，独立巴黎巴黎么压着。都把这个出来没来着刚刚把我中干嘛我干嘛我干嘛我把脚皮中哎给你打这么厉害的啥呗哎让你搞得着哎真的说了哎你给你打搞得着哎真的谁把搞得着压着啥呗那那老板没用多大不多大没用妈那都得地不妈都得地没用别人的一大没事啊不啊就这样别人的天哪没事
ရတယ်ဥစ္စာကျူးရိုက်မရှိလို့ရှင်အရှိရိကနှစ်တပမသိတွေ့ဝဲလို့ရှင်မောဟအဲ့ဒါကိလေသာပဲကိလေသာ7ပါးတပါးပါကိလေသာ7ပါးတပါးပါမတတမှုရိယသစ္စာမတတမှုရိယသစ္စာကိလေသာဟာတမှုရိယသစ္စာပဲကံဟာကာယကံဝစီကံမနောကံသက္ကံကံအမှန်ဒုက္ခသစ္စာအဲကာယကံဝစီကံမနောကံเนี่ยမဖြစ်လိုက်နဲ့ဖြစ်လိုက်ရင်ဒုက္ခသစ္စာဖြစ်သွားပြီအဲကာယကံဖြစ်ပြီးဆိုရင်ကိလေသာ7ပါးကြောင့်ဖြစ်တယ်ဆိုတော့ကြာအောင်ပြီးသွားတာပဲအဲ့မကံကိုကြည့်လိုက်ကံမဖြစ်ဘဲနဲ့ရင်အဲ့ဒါနိရောဓသစ္စာကံ၃ပါးသာမဖြစ်ပါကံ၃ပါးသာမဖြစ်ပါသူဟာနိရောဓသစ္စာသူဟာနိရောဓသစ္စာဟောကာယကံ၃ပါးစင်စမနောကညောမဖြစ်တာသာပြီးတော့ညောရသစ္စာကြိုက်တာပေါ့ကံလေချုပ်ကြောင့်သိဖို့ကောင်းကံလေချုပ်ကြောင့်သိဖို့ကောင်းကြောင်းမကသစ္စာကြောင်းမကသစ္စာကဲမကသစ္စာရှိရင်ကံလေချုပ်သွားပြီကံလေချုပ်ကြောင့်သိဖို့ကောင်းကံလေချုပ်ကြောင့်သိဖို့ကောင်းကြောင်းမကသစ္စာကြောင်းမကသစ္စာမကသစ္စာဖြစ်လေပါမကသစ္စာဖြစ်လေပါကံဟာချုပ်ရသည်ကံဟာချုပ်ရသည်အဲမကသစ္စာသာပြန်ကံရောချုပ်လို့ရှိရင်ဝိပါကရောချုပ်သွားတာပေါ့အဲကိုကိုကိုအနာလေးတွေပါဗျာဟောဤဟာဒုက္ခသစ္စာဤဟာသမှုတရားသစ္စာနဲ့သစ္စာလေးပါပွားနေအဲ့လိုရတယ ကံမဖြစ်ဘူးဆိုတော့အဲကံမဖြစ်တဲ့နိရောဓသစ္စာကြီးမဲမောက်ဘူးနေ့စီမဲ့ဘူးကံချုပ်တဲ့ကံချုပ်တဲ့ကိုယ်ကံကိုကိုယ်ခူးဆိုင်မနောကံဖြစ်နေသလားအားစိတ်ကူးနေတော့အဲမနောကံမှာအားကိုလုတ်ခင်နေတော့အဲတမှုရိယသစ္စာပေါ့သမာဓိသမာတက္ကပါလေးဖြစ်နေတယ်။သမာဝါစာလေးဖြစ်နေတယ်။တခုခုဖြစ်ရင်ချုပ်တာပါပဲ။အဲ့မှာမဂ္ဂသစ္စာဖြစ်သွားတယ်။မဂ္ဂနံမကနံဟိုအရိယဒိဋ္ဌိမေကောမကင်သာရှင်းပါသဘာဝဖြစ်လိုက်လို့ရှိရင်အဲချုပ်သွားတာပဲအဲတမာမကင်ဟောတယ်တမာဒိဋ္ဌိတမာသင်္ကပ္ပအဲအဲတမာနဲ့သွားလို့တမာမကင်လို့ခေါ်တယ်မိစ္ဆာမက္ကံမဟုတ်ဘူးတမာမက္ကံသူကစကားပြောရင်လည်းတမာသ
มาวาตานะปิยอทุกข์โดทุกข์ราฐานะเนี่ยทุกข์โดเล็กแยกทุกข์ดากุญโญปวายเนี่ยไอ้ล่ะย่าล่ะเว้ยทุกข์โดนิพพานังยาติตุบาติตาสะยาวาสามงคลตุกะเลยตุบาติตาสะยาวาสาบาเลยမဆဲနဲ့ဩဇောဩဇေမပြောနဲ့ဒိဋ္ဌိမောမပြောအဲသမဝါစာပောရီကိုခေါ်တယ်ပုရတ္တဣဒံပောရီပုရတ္တမြို့ကြီးသူတို့ဣဒံဥစ္စာတိပောရီမြို့ကြီးသူတို့ရဲ့ဥစ္စာအင်္ဂလနန်းတွန်းသူတွေပြောတဲ့စကားရင်ကြီးတဲ့အဲလိုရှိကလူကြီးတွေနန်းတွန်းသူတို့ပြောတဲ့စကားတက်တယ်ရှိကအင်္ဂလန်သွားတင်တဲ့လူတွေပေါ့ဒါကြောင့်စာရီထည့်တဲ့ပြောတယ်ရစ္စစာဘာနဲ့စာရီတက်ပါအဲဟုတ်ကဲ့ခမညာအဲ့လိုပြောသလိုအဲ့လိုတော်တွေကပြောရင်မှမရိုင်းနဲ့တို့ဒီကလည်းဒီလိုပဲတော်ကပြောရင်မရိုင်းတယ်တို့ဘာလို့ပုံကလည်းတန်းတန်းနဲ့စကားပြောတယ်တို့မန္တလေးတို့ကြတော့ယန္နာဆိုင်တွေပါဠိရအဲ့လိုရင်ကျေးတယ်အဲဘောဓိကံနာတဲ့ကံနာဒုက္ခအဲ့ငါချမ်းသာအောင်ပြောရတယ်ဆိုစမ်းကံနာဒုက္ခကံနာကနာဒုက္ခကချမ်းသာတယ်သူကနာချမ်းသာအောင်ပြောမှအဲရင်ကျေးတယ်ခေါ်တယ်သူကမကြိုက်တဲ့ဟာတွေမပြောနဲ့သူကနာမချမ်းသာတာကြီးผมไม่ပြောရဘူးตัณหาทุกข์ตัณหาทุกข์เปมณียาเปมณียาอ๋าสกาပြောได้เลยสิชิขึ้นละเอาပြောอ่ะดิปอดิปอดิฉนุบุญธนกันตาบุญธนกันตาบุญธนมนาปาบุญธนมนาปาตัวบาเน็ดแต่งပြောอ่ะกันตาตัวก็ใส่แค่ยောက်ละเอาပြောอ่ะငါပြောလို့ရှိရင်သူကစိတ်ထဲမရောက်ဘူးဆိုရင်သူကနားမထောင်ခြင်းနဲ့ဟာသူကစိတ်ထဲမရောက်တာခေါ်တယ်အဲ့တော့ပါဠိတွေလည်းပါတယ်ပေါ်ဒီသောဇံပေါ်ဒီဘုဇနာကန္တာဘုဇနာကန္တာဘုဇနာဘုဇနာကန္တာဘုဇနာဒုက္ခဘုဇနာဒုက္ခနေလာဆိုအပြစ်ကင်းတာခေါ်တယ်နေလာဆိုဘာလို့အတူစီအပြစ်ကင်းအောင်ပြောရတယ်အဲ့ဒါမှနေလာကာဏဒုက္ခပောဒီသရုဘူဇနာကန္တာဘူဇနာမနာပါအဲ့ဒါဘယ်လိုမျိုးရှိပါဦးနေလာကသနေလာပေါ်ဒီဘုဇနာကန္တာဘုဇနာမနာပါပေမနိယာအဲလိုစကားပြောရတယ်အဲ့ဒါငါဆိုပြကသင်ပေးထားတာအဲ့ဒါတုက္ကဋခုံကလည်းသူကလည်းအဲ့လိုတုက္ကဋသူကလည်းရှင်မင်းနန်းတော်သူသားဆိုရင်ကြည့်တာပေါ့အဲ့လိုတကားပြောရတယ်။ကျန်းနန်းနဲ့အဆောကျန်းနန်းတဲ့စကားတွေမပြောရဘူး။ကျန်းနန်းမယ်ဆိုရင်စကားမထွက်စေနဲ့ပုံဝင်တယ်အဲ့လိုစကား၅မျိုးနဲ့ပြောရတယ်။အဲ့ဒါသူကတော်ဆိုတာသူကတာကုံလေးပဲ။ဘာတွေလဲအဲ့လိုပါပဲ။စကားဆိုရင်ခွန်းချောက်တန်းတွင်သောဆောင်ပုံမှန်ကြောင်းကြောင်း
်ဟုတ်မှကြိုးကြောင်းကောင်းတဲ့စကားကိုဆွေးနွေးတော်မူတော်တတ္တိကြောင်သုကတော်သုကရမြော်မူ၏အဲ့ဒါတမောဝါစာကလာတဲ့ဟာလေးပေါ့တမောဝါစာဆိုအဲ့လိုပြောပါလေရည်ရဲမှာအမိုက်တည်းကင်းတော့ရည်ရည်ကြီးနေတယ်ပေါ့အဲ့ဒီသူစကားပြောလို့နားထောင်ကောင်းတယ်သမောဆိုနားထောင်မကောင်းဘူးအဲ့ဒါသူကတခုခေါ်တယ်အဲ့ဒါတမောဝါစာခေါ်တယ်တမောဝါစာကမက်ကင်ခေါ်တယ်မကင်သောကနိဗ္ဗာန်သွားမယ်လမ်းကြောင်းမကင်သောပါတော့မကင်လို့ခေါ်တယ်မရေကငယ်အင်းကအင်းကခေါ်တယ်မကင်ကမကကိတ္တာကိုတတ်တာကာကသွားတာကာကသွားတာသွားတာလို့ရောက်တာလို့အင်္ဂါကအင်္ဂါအင်္ဂါဆိုအစိတ်အစိတ်ခေါ်တယ်။ပေါင်းလိုက်တော့လူကြီးဖြစ်သွားလို့ပေါ့။လက်တွေခြေတွေကောင်းတယ်အဲ့ဒါကိုအင်္ဂါခေါ်တယ်။ပေါင်းလိုက်တော့လူကြီးဖြစ်သွားတယ်။အင်္ဂါဆိုရှစ်ပါးဖြစ်သွားတယ်။ပေါင်းလိုက်တော့မက်ကင်ဖြစ်သွားတယ်။အဲ့လိုစကားစကားကြာကြာဘုရားကတက်တက်လူစကားတက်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 ဆိုးဘူးသူတို့ဒီဗလာတစ္ဆာလေးပါးရောဖြစ်သွားတယ်ကာယကံဝစီကံမနောကံတကံကံအမှန်ဒုက္ခတစ္ဆာအဲ3ပါးဒါဖြစ်ကြောင်းဟာအမှန်တမှုရာသစ္စာအကံတို့မှာကိုဝန်းရတယ်ဘုရားဘယ်ကံဖြစ်စေရောတော့ကြပြင်းအဲကောင်မလာဘူးလားကွာအဲအဲ့ဒါအဲတင်ရကြီးအဲကောင်ငယ်ချင်းမလာဘူးလားကွာလားကွာအဲ့ဒါပြင်းလို့ခေါ်တာမို့လားပြင်းလာပါတော့ကိလေသာပြင်းလာပါတော့ခေါ်လာပါတော့ကံကံဖြစ်သွားတယ်အဲ့လိုအဲ့ဒါကြီးကစပေါ့ဟုတ်လားတကယ်ဆင်းတကယ်ဆင်းရင်တကယ်ဒုက္ခကြီးပေါ့တိတ်မဆင်းရင်တော့တိတ်မဒုက္ခတာပေါ့ဒါကတမှုတရားနဲ့ဒုက္ခနဲ့ဆက်နွယ်တယ်လောဘနဲ့ဒုက္ခလောဘီနဲ့ဆက်နွယ်ဆက်နွယ်တဲ့အကြောင်းအကျိုးကိုတစ္ဆာလိုပါခေါ်တယ်မကင်နဲ့နိဗ္ဗာန်နဲ့ဆက်နွယ်တယ်မကင်မရှိဘဲနဲ့နိဗ္ဗာန်မရောက်ဘူးမကင်ရောက်ရင်နိဗ္ဗာန်ရောက်တာပဲမကင်ရောက်ကပြောက်ကြဧကံမကင်ရောက်လို့ရှိရင်ကျမ်းသာတဲ့စကားတွေရောကောင်းတဲ့ဘာတွေရာဂတွေရောဘာတွေရောပျောက်သွားတယ်အဲမကင်ရောက်တဲ့အဲ့လိုပျောက်ကြတာလေအရိယာဖြစ်သွားပြီစပါပြည့်စုံသွားပြီဆိုရင်အမတေရောက်သွားလို့ရှိရင်အကုန်ဉာဏ်ကျဲတိမ်မွေ့ပြီအကုန်သွားတယ်ကာယကံ၃ပါးကိုဘာနဲ့ထိန်းတော့ပြောစမ်းအာတမဝါမက်ကင်နဲ့မက်ကင်နဲ့ပြောရမယ်ကာယကံ၃ပါးကိုဘာနဲ့ထိန်းလို့သမာကမ္ပတနဲ့ထိန်းတယ်။ဇလုံးနဲ့ကာယကံ၃ချမ်းမှာလေ။ငွားတတ်တော်မယ်၊ခွေးတတ်တော်မယ်၊လူရင်းရိုက်တော်မယ်၊လက်ဒုတ်ရင်းနဲ့လာကြပြီ။ဘာလုပ်ကြပြီ။ဘာနဲ့ထိန်းတော့သမာကမ္ပတမရှိရင်တခါလဲရိုက်ကြပုတ်ကြတေးရယူလာကာယကံရဲ့ဝစီကံရဲ့မနောကဟိုဟိုကာယကံက၃ပါးပဏာတိပါဒအာရိဏဒါနာကာမိတုမိစ္ဆာသာဒါကြီးအဲ့ဒါဒုစရိုက်အပြည့်
သမာကမ္မတရှိတယ်လို့ရှိရင်အဲ့ဒါတွေမဖြစ်တော့အဲ့ဒီတွေမဲ့ကင်ဖြစ်သွားသမာကမ္မတမဲ့ကင်ဝစီတုဇက်ကိုဘယ်မဲ့ကင်နဲ့ထိန်းတော့အဲသမာဝါစာရှိရင်လိမ်မပြောဘူးကံနာမအကြံတမထွက်ဘူးဘုံမတိုက်ဘူးအပြင်ဖြင်းမပြောဘူးကဲတန်တန်သုံးပါးမှာမက်ခင်ပါတန်သုံးပါးမှာမက်ခင်ပါသူဟာအရိယာဖြစ်သည်သူဟာအရိယာဖြစ်သည်အဲ့ဒီတန်သုံးပါးထဲမှာမက်ခင်ပါလိုက်ရင်အရိယာတော့ဖြစ်သွားတယ်တန်သုံးပါးထဲမှာမက်ခင်မပါလို့ဥထုဇဉ်နဲ့ပြည့်နေလားတက်တမဝါစာမပါဘူးဆိုပို့ပြောဒီပြောမပြောဘူးလားမနောကံသုံးပါးကိုဘာနဲ့ထိန်းလို့သမာဓိရှိရပါဗျာအဲသမာဓိရှိရကမြန်သွားတယ်ပေါ့သမာတတိရော၅ပါးသူဟုတ်ကဲ့လားဟုတ်နှစ်ပါးတည်းနဲ့ကာယကံကိုဘယ်တမာနဲ့ထိန်းတုံးအဲတမာကမနဲ့တည်းနဲ့ဝစီကံ၄ပါးကိုဘယ်တမာနဲ့ထိန်းတုံးအဲတော့နှစ်ခုတည်းနဲ့ပြတာမနောကံကြတော့ဘယ်နှစ်ပါးနဲ့ထိန်းတုံးအဲ၅ပါးနဲ့ထိန်းတယ်၅ပါးနဲ့ထိန်းတယ်သတိလေးထားဘူးသမားတိကလည်းမြင်ပေးအဲမြင်ပေးဆိုတာကဟိုဟာတွေကြည့်ရင်မမြင်နိုင်ဘူးကံကိုကြည့်လိုက်လို့ရှိကံမကြည့်ဘူးဆိုရင်နိရောဓတက်တာမြင်သွားတယ်ကိုကိုဝန်းနေတဲ့ကိုမနှောနဲ့သမာဓိတိနဲ့ကြည့်ရတယ်မနှောကကြီးမရှိတော့ရှင်းကြပေါ့မနှောကကဗထာတော့ဘိက္ခာသဗ္ဗာကဘိက္ခာတိတိပါဗျာအဲ့ဒါသမာဓိဋ္ဌိနဲ့ကြည့်ရတော့မဇ္ဈာဋ္ဌိရှိသေးလားရှိပါဗျာအဘိဓါမရှိတော့လူတွေရှိသေးလားရှိပါဗျာလောဘတွေမရှိတော့ဖြာဘာဒမရှိတော့ဒေါသတွေရှိသေးလားရှိပါဗျာအဲတတ္တဝါတွေတော့မရှိတော့မိစ္ဆာဒိဋ္ဌိမရှိတော့သူငါရောရှိသေးလားရှိပါဘူး။ဘယ်ရောက်ကုန်တော့ချုပ်ချုပ်တာခေါ်တယ်ချုပ်သွားတယ်။နိရောဓသစ္စာကအဲ့လိုချုပ်သွားတာခေါ်တယ်။ဒါကမငြိမ်းဘူးလားငြိမ်းသလား။ဘုရားဆိုင်ဟိုအဲ့ဒီမှာကောင်းတယ်မငြိမ်းနဲ့တဏ္ဍထားငုံငုံမသွားနဲ့အဲကောင်းကြည့်ပါဆိုငုံသွားမြောရသစ္စာမြေမောက်ပြုရဲ့စာဒါပဲရှိတာမဟုတ်လားလူတွေနတ်တယ်ဗြဟ္မာတယ်ဆိုတာကာကံသုံးပါးနဲ့ချိုးလိုက်ရင်ဘာလဲရှိသေးတော့ရှိရပါလားဝတ္တုံးမနဲ့ချုပ်လိုက်လို့ရှင်ဘာလဲရှိသေးတော့ရှိရပါဘူးခင်ဗျာအဲ့ဒီဝတ္တုံးမတဲ့အကုံရောက်ကုန်တယ်ဝတ္တုံးမထဲမှာ30တပုံလုံးရောက်မကုန်ဘူးလားရောက်ကုန်ပါရဲ့ခင်ဗျာ30တပုံတော့သိရဲ့လားသိပါရဲ့ခင်ဗျာဝတ္တုံးမမှတ်တာတော့ဝတ္တုံးမတော့သိပြီလားသိပါရဲ့ခင်ဗျာကာမ30တပုံကာမတသက်တဘောဝိပဝပုံ20ဝိပဝပုံ20 7နဲ့20နဲ့ပေါင်းအဲ2မျိုးတည်းမှာဟုတ်လားကာမပုံထဲမှာသုပတိဘယ်နှပုံ9ပုံပါခင်ဗျာဒုက္ခတိကဘယ်နှပုံ4ပုံပါခင်ဗျာအဲ4ပုံ4ပုံဆိုတော့အဝိဇ္ဇာပစ္စယာဆိုလဲစမ်းအဝိဇ္ဇာပစ္စယာသင်္ခါရသင်္ခါရကဘုသေဟောဘောဘောဘောမဆိုးနဲ့သင်္ခါရတင်ဆိုတာအဝိဇ္ဇာပစ္စယာအဝိဇ္ဇာပစ္စယာသင်္ခါရသင်္ခါရအဲ့ဒီသင်္ခါရကကာမ7ပုံ
အကုသိုလ်အကုသိုလ်ကအပေလေးဘုံသောဆောင်အကုသိုလ်ကအပေလေးဘုံဒါတည်ယုံနဲ့သွားတယ်အကုသိုလ်ဆယ်နှစ်ပါးကအပေလေးဘုံအကုသိုလ်ဆယ်နှစ်ပါးကအပေလေးဘုံကုသိုလ်ရှစ်ပါးကကံသုခတိခုနှစ်ဘုံအကုသိုလ်နဲ့ကုသိုလ်နဲ့ပေါင်းတော့ဘာတော့20အဲကာမဆက်တဲ့ပုံရသွားတယ်စိတ်ကပြင်20ပေါ့မဟုတ်ဘူးလားမှန်ပါဗျာဟိုကရူပကုသိုလ်က5ခုသောဇံရူပကုသိုလ်က5ခုအဲ့ဒီ5ခုက16ပုံရူပပုံ16ပုံရူပပုံ16ပုံအရူပဥပက4ခုအရူပပက4ခုဝိဘကောဟောဟောဘုံဟောတာနော်ဟောကုသိုလ်ကြောင့်အဲ့ဒီဘုံရောက်တာဟုတ်လားကုသိုလ်နဲ့ဝိဘရင်းပြီလားရင်းပြီပါလားကံဆိုတာကသင်္ခါရခေါ်တယ်ကံဆိုပါခေါ်တော့အဝိဇ္ဇာပြည့်စရာအဲ့ဒီသင်္ခါရကိုကံလို့ခေါ်တယ်အဲ့ဒီကံတွေကအဲ့ဒီတတ္တဝါတွေအဲ့လိုဖြစ်သွားကံတွေကဘာဖြစ်သွားတော့ကံဘလောက်တော့29ပါဗျာ29နဲ့ပေါ့29ပါဗျာရူပဘုံက5ခုအရူပဘုံက4ခုပါ5ခုတာမဘုံက20ပါဗျာ29နဲ့ပေါ့29ပါဗျာအဲ့ဒီ29ဖြစ်တဲ့ကံတွေကအဲ့ဒီ30ဘုံရောက်သွားတယ်အကျေဖြတ်တဲ့ကရိပ်မိတော့ဗလားရိပ်မိပါဗျာအဲ့ဒီလိုဖြစ်သွားတယ်အဲ့ဒါဘယ်တဲ့ကဖြစ်သွားတာတော့ကံနဲ့ကဖြစ်သွားတယ်ကံနဲ့ဘယ်တည်းကဖြစ်သွားတော့ဘာကြောင့်ကံဖြစ်သလဲကိလေသာကြောင့်ဖြစ်တယ်ကိလေသာ10ပါကံကဘယ်20တော့29ပါအဲ့လိုရင်ရတယ်ရိပ်မိဗလားမျက်စိနဲ့မြင်မလားမြင်ပါပြီစိတ်နဲ့ပြောပါဆိုရင်ကံနဲ့ပြောပါဆိုရင်အကုသိုလ်ကံကဘယ်ဘယ်နှပါ7ပါးပါဗျာအဲ့ဒီ7ပါးကဘယ်ရောက်ဘယ်လေးဘုံရောက်ပါလဲအဲဘုံနဲ့ပြောရင်ဘယ်လေးဘုံရောက်တယ်အကုသိုလ်ကမာကြီးတို့စိတ်ထဲမှာအကုသိုလ်7ပါးရှိနေရင်အဲ့ဒီအပယ်လေးဘုံကကိုယ်ဝန်းထဲမှာရှိတယ်ရုပ်ဗလားအကုသိုလ်ဒေါသတွေဒေါသတွေမောဟတွေလေအဲ့ဒါတွေရှိရင်အပယ်လေးဘုံကကိုယ်ဝန်းထဲမှာငရဲမီးတွေတောင်းနေတယ်ဆိုတာအဲ့လိုသိရအဲ့ဒါဘယ်ကပြရုံဆိုသင်္ခါရကပြဘယ်ကပြသင်္ခါရအကြောင်းကပါတော့ဝိဇ္ဇာပါဗျာအဲ့ဒီအဝိဇ္ဇာကကိလေသာတွေမပါဘူးလားပါပါဗျာအဲအဝိဇ္ဇာဆိုကိလေသာပဲကိလေသာကဘာဝတ်တော့ကိလေသာပါဗျာအဲ့ဒီကံ20ဆိုဘာဝတ်တော့ကမ္မပါဗျာအဲကမ္မဝေဒကမာကြီးတို့ကုသိုလ်ကံတွေကလည်းရှိတယ်အဲ့ဒါတွေက10ပါးကုသိုလ်ကံကဘယ်နှပါတော့အဲ့ဒါကမ္မောဇ္ဇကုသိုလ်ခေါ်တဲ့ဝင်းထဲမှာဂယုဆိုင်ဒါတွေဖြစ်နေတာလို့ငါလူရဲလို့ဒီကိုမှတ်မနေနဲ့ဟုတ်ကလားအဲ့ဒါတွေကိုသတိထားလိုက်တော့အံသွားတယ်အကုသိုလ်ဘယ်နှပါတော့ဘုံအပြင်ဘယ်ဘုံတော့ကမ္မောဇ္ဇကုသိုလ်10ပါဘုံအပြင်ဘယ်ဘုံတော့ကာမတုဂတိခုနှစ်ဘုံဆိုလိုက်စမ်းကာမတုဂတိခုနှစ်ဘုံဟောဒါတွေကကျေကျင်းရနေရမှာမြန်မာလူမျိုးဆိုတော့ကာမတုဂတိခုနှစ်ဘုံကိုသိရလားသိပါရဲ့ရေးလိုက်စမ်းဘုရားမာလူဘုံမနုဿဘုံသရုမာရဲ့ဘုံသာဝေယယာမသုတိတာမိမနံသရဏမိတာဩဇဝတိအဲလိုအဲ့ဒါကကာမတုဂတိဘုံကိုရောက်တယ်အဲ့ဒီကာမတုဂတိဘုံရောက်တော့ခေါင်းကတော့ဒီလိုကောင်းမဲပုံမဲရှိတယ်ဟုတ်ကလားတင်းလို့မရလို့ဖွားပြီးတော့သမင်းတွေပါးစားပြီးကြည်ရမဟုတ်ဘူးစိတ်နဲ့ဒီဆက်ကြောင့်နဲ့တမီးတခါလဲတန့်ဖြစ်သွားတယ်
ပြီးစိတ်နဲ့စိတ်နဲ့ပုံခေါ်လိုက်စမ်းသမီး16နဲ့နှစ်သား16နဲ့အဲဒီမှာပရိစ္ဆေသမုပ္ပါဒ်နဲ့ကံကံကံကမ္မဝေမရှိဘူးလားရှိသလားရှိပါရဲ့အဲ့ဒါနဲ့ပုံခေါ်လိုက်စမ်းနတ်မီးဆက်ကြောင့်နဲ့နတ်သားဆက်ကြောင့်နဲ့အပေရရလည်းဒီလိုပဲဆက်ချောင်းနဲ့ပဲအကြည့်ကြီးဖြစ်သွားတာပဲနတ်ပြည်တွေဗြဟ္မပြည်တွေလည်းအဲ့လိုပဲအကြည့်ကြီးတွေပဲပထမဇန်3ဘုံထောဇန်ပထမဇန်3ဘုံဒုတိယဇန်3ဘုံတတိယဇန်3ဘုံတတိယဇန်3ဘုံသုရဇန်သုံးပုံနဲ့ဆက်နေအဟိုအဟွာနဲ့ပေါ်မှာဆက်ကြောက်ပုံဆက်ကြောက်ပုံပြောင်းလို့ရတယ်ဗြဟ္မာပုံကဆက်ကြောက်ပုံအရူပပုံက၄ပုံအာဂတန်နဲ့လည်းနာပုံဟုတ်လားသုံးဆုံးဒီဆို၉သုံးလဲဒီဆက်နေဟုတ်လားဟောတုဒ္ဓဝါဒလိုပါလို့၅ပုံနာမည်ကဝေဟဖို့ပုံလို့မာလို့ရှိသေးတယ်ဟုတ်ကလားဆယ်နှစ်ပုံနဲ့လေးပုံနဲ့ပေါ်နေတာပေါ့ဆက်ကြောက်ပုံဟုတ်ကလားအဲ့လိုမဟုတ်ဗိမပဗိမပုံကဆက်ကြောက်ပုံအရူပပုံကလေးပုံလေးနဲ့6ဆက်ကြောက်နဲ့ပေါင်းအဲ့ဒါကကာမကုအဲရူပကုဆို5ခုကဆက်ကြောက်ပုံရူပကုဆို5ခုကဘယ်လောက်သုံးဆက်ကြောက်ပုံပါအရူပကုသို့၄ခုကဘယ်နှပုံတော့၄ပုံပါဘုရားအဲ၆၆နဲ့၄နဲ့ပေါင်းအဲ20အဲ့ဒါဝိတ္တဝုသာရရှိတဲ့ဘုံကပထမဇန်ဘုံသောဇန်ဝိတ္တဝုသာရမရှိတဲ့ဘုံကဒုတိယဘုံဇန်ဘုံပိဋိဒုက္ခနဲ့နေတဲ့ဘုံကတတိယဇန်ဘုံပိဋိဒုက္ခနဲ့နေတဲ့ဒုက္ခနဲ့ဧကရဏံနေတဲ့ဘုံကသုခဇံဘုံအဲဆက်ကြဘုံကိုအဲ့ဒါနဲ့တော့ပုံသွားတော့ပထမဇံဒုတိယဇံတတိယဇံသုခဇံနဲ့ဆိုင်က၄ပါးနဲ့တွားလိုက်တဲ့အဲဆက်ကြဘုံပုံတော့ဝိတ္တဝုသာရတွေဆိုတာစိတ်ဆက်ကြည်စမ်းဘာတွေရှိသလဲအဲ့ဒါပထမဇံဘုံကြီးပဲမြင်ရတဲ့ဝိတ္တမရှိဘူးလားရှိပါရဲ့ဥစ္စာရမရှိဘူးလားရှိပါရဲ့ဥစ္စာဥစ္စာရရှိတဲ့ဘုံကဘာဘုံတော့ဘုရားဘုရားအခုစိတ်ထဲအခုစိတ်ထဲမှာခူးဆိုင်ဝိတ္တဥစ္စာရမရှိတဲ့ဘုံကဘာဘုံတော့ဘုရားဘုရားအဲ့ဒီဘုံကိုတွားကြည့်ကြည့်အဲ့ဒါသိဗ္ဗဇ္ဇခုနဲ့ကြမှာမြင်ရတယ်ဒီမြန်မာဇ္ဇခုနဲ့မနုဿဇ္ဇခုနဲ့မမြင်ရဘူးသိဗ္ဗဇ္ဇကုဆိုတာကတော့အဲစိတ်ဇ္ဇကုပေါ့မနောတဲ့ကဇ္ဇကုဟုတ်ကလားမနောတဲ့ကຢာကမရဘူးလားလုံးတလားဟုတ်ပါဘူးအဲနေမိတာခေါ်တယ်စိတ်တဇစိတ်တနေမိတာဆောဇံစိတ်တဇစိတ်တနေမိတာတဏှာကိုသိရင်လို့ရှိရင်အဲ့ဒါမှသိသွားတယ်ကြိုက်တယ်လို့ကြိုက်တယ်လို့ဖန်ဆင်းထားတယ်ကြိုက်တယ်လို့ဖန်ဆင်းထားတယ်ဆိုလိုက်စမ်းကြိုက်တယ်လို့ဖန်ဆင်းထားတယ်ဒကမာကြီးတို့ကတော့အခုအခါဒီအသားတွေရေတွေရှိနေတော့ကြိုက်တဲ့ကောင်မလေးတွေကြိုက်တဲ့ကောင်ကလေးတွေမရှိဘူးလားဟိုမှာအဲ့လိုမရှိဘူးကြိုက်တယ်လို့ဖန်ဆင်းထားတယ်ရေးပြီလားကောင်မလေးတွေကြိုက်တယ်လို့ဖန်ဆင်းထားတယ်ကောင်ကလေးတွေရောကြိုက်တယ်လို့ဖန်ဆင်းတယ်မကြိုက်သေးဘူးဆိုရင်မလာသေးဘူးဆိုတော့ तू ကလှအောင်လုပ်လိုက်ရင်လှသွားတာပဲနေမနာရတိသောဆောင်အနေပြေးလဲဆောင်စိတ်တလုံးခံနေပါနေမနေမနာကဖန်ဆင်းတာရတိကမွေ့တော်တာအဲ့လိုတော့ခေတော်တို့မကြီးကအနေကမသိဘူးကိုယ်စိတ်ကူးတယ်မှာနင်တို့ညညညညမှာစိတ်ကူးပြီးတော့က
ကောင်းကောင်းဖက်ကောင်းဦးကြီးနဲ့ဖက်ပြီးတော့နေမနာရတိမလောက်ဘူးလားလောက်တယ်လားပြောစမ်းနင်တို့လည်းအဲ့လိုပဲအဲ့ဒါနေမနာရတိအဲ့လိုဖြစ်နေတယ်ဓမ္မကြီးတို့ဖြစ်ဘူးတယ်မမမီတို့ဓမ္မကြီးတို့လည်းဖြစ်ဘူးတယ်ပဲသွားတာစိတ်ကလည်းဒီဘက်ကြီးရောက်နေဒီဘက်ကူးနေသောဇာနေမနာရတိနေမနာရတိအညပိလိုက်စမ်းငွေ့ကြော်တယ်ရတိကငွေ့ကြော်အဲ့ဒီလိုနင်တို့ညာအိယောဇာအိယောဝင်ပြီအဲ့လိုပဲကောင်းကြီးဖက်ပြီးတော့အဲ့လိုပဲမှန်ပြီညဒူကြီးမင်းညလိုက်တာဘင်းကြီးဘင်းကလည်းစားလိုက်တည်တယ်ခဲထဲမှာဘင်းကရောင်းကောင်းလို့တစ်ထည့်ကလည်းဖြစ်သေးတယ်ဘင်းကလည်းစားလိုက်သေးတယ်။ခေါင်းကြီးလည်းပုံကြီးလည်းညှက်လိုက်သေးတယ်။ပိန်းလို့တခါလဲ။သူကအလုံးမလုပ်ဘူး။ဒကမာကြီးတွေကအလုံးလုပ်တယ်။ဆန်းဒကမာကြီးကအလုံးလုပ်တယ်။ဒကာကြီးကအလုံးမလုပ်ဘူး။ဒကာကြီးရဲ့စိတ်ကြိုက်လုပ်ပေးလိုက်တာ။ဘာမှလည်းမသိပါဘူး။နင်တို့ကပြောနေတာသဘောကျတယ်ပဇနေမိတာဝိတဝတိပဇနေမိတာဝိတဝတိပဇနေမိတာသူတော်ဖန်ဆင်းထားတာကိုဝိတဝတိမိမိရဲ့လိုလိုက်ပြီးနေလေတယ်အဲ့ဒါလိုပဲဒီမလေးတွေကောင်မလေးတွေဟိုဟာလုတ်ပေးဒီဟာလုတ်ပေးနေယောက်ျားကိုပြုစုတာပြုရတယ်အဲ့ဒါလိုသဘောပဲနေတယ်အဲ့ဒါကုသိုလ်ရှိတော့အဲ့လိုပဲခံစားနေတာပဲကုသိုလ်လည်းကုံသွားပြီဆိုရင်တော့ကုသိုလ်ကကုသိုလ်ကုံတော့ကုသိုလ်မရှိတော့ဘူးလေအကုသိုလ်ပဲရှိတော့ဘယ်ရောက်သွားလဲဘယ်လေးပဲရောက်သွားအဲ့အကောင်းညာအကုန်လုံးအဲ့ဒါကိုဂျိန်းဘုရားဘာသာတွေကဂျိန်းဘာသာတွေကအဲ့ဒါတွေကိုအကျိုးဆက်တယ်ဆိုပြီးကံနဲ့အကျိုးဆက်တာလူတွေကိုယ်ကိုယ်တို့လုပ်တဲ့ဟာလေးအဲ့လိုအယူရှိတယ်အခုကတော့အဲ့ဒီတန်ကုံအောင်တမာဒိဋ္ဌိနဲ့တန်ကမြတ်စွာဘုရားမှာတမာဒိဋ္ဌိတမာတက္ကပါရှိတယ်တိမဟာမှာတမာဒိဋ္ဌိတမာတက္ကပါမရှိဘူးအဲ့လိုပြင့်နိုင်တဲ့တန်ကုံလေးတန်ကုံလေးငရဲ့ရင်မရောက်လေအဲ့ကောင်းတဲ့နတ်ပြည်ကိုရှင်နတ်ဆရာရှိတယ်ပထမကနတ်ပြည်မသေးတော့ဘူးအဲ့ဒီပုံရောက်လို့ညာဘုဘမှာ900ဒီဘက်900ဒီဘက်ကသိုးတဲ့လူစီတော့ငရဲတဲ့သွားငရဲတာသူတို့ကကြတော့အနန္တငရဲလို့ပြောတာဘယ်တော့ပြုတ်ပြကောင်းတာလဲငရဲကမလွတ်တော့ဘူးဒီကမှလွတ်တာရှိသေးတယ်ဟိုမှာအနန္တငရဲကိုပြစ်ချတာဟာလေအဲ့မင်းကြီးကအဲ့ဆိုစိတ်ဆိုးပြီးတော့အဲ့လိုဟာလေဒီမှာကြီးတော့အဲ့လိုကြည်ပြန့်နေတာမပြဘူးလေဘူးဒါအဲ့ဒါဒီကုန်းလို့ရမှာကိုဝင်းထဲမှာအဲ့ဒီတန်နေမရှိဘူးလားရှိပါရဲ့ဗျာတန်နေသီးလားတန်ဟာဒီကမာကြီးတို့ကန်လားဘုရုကန်တော့ဒီကမာကြီးတို့ကန်မဟုတ်ဘူးဒဂမကြီးတော့လုံလာပဲစကားပြောတယ်ဒဂမကြီးတို့ပြောတယ်လို့များမှတ်မနေနဲ့ဒဂမကြီးတို့ကာမကုံနေခံစားတယ်ဒဂမကြီးတို့ခံစားတယ်လို့မှတ်မနေနဲ့ဓမ္မဝတ္တရားမှတိမှား